အရေကအရေးကြီးတာကလက်ရှိအသက်ရှင်နေထိုင်တဲ့အချိန်မှာအေးချမ်းသလားမအေးချမ်းဘူးလားအဲ့ဒါအဓိကကိုယ်စိတ်ကဖြူနေတာလားမဖြူတာလားအဲ့ဒါအဓိကအခုဖြစ်နေတဲ့လောဘကိုချိုးနိုင်ရင်အေးချမ်းမယ်လို့မြတ်စွာဘုရားဟောထားတယ်အဲ့ဒါချိုးလိုက်ဖို့ပဲလိုတယ်အဲ့ဒီလောဘကိုအခုပယ်လိုက်ဖို့ပဲလိုတယ်ဒါအခုလောက်ရမယ်အလုပ် ဒေါသကိုထိန်းနိုင်ရင်ယံငိမ့်တယ်အေးချမ်းတယ်လို့မြတ်စွာဘုရားဟောတယ်အဲ့ဒီနတ်ပြည်ရှိသလားငရဲပြည်ရှိသလားကိုမျက်စိနဲ့မမြင်တဲ့အရာတွေကိုခေါင်းရှုပ်ခံစိတ်ပူခံစဉ်းစားနိုင်မယ်အစားအခုဒေါသများနေတဲ့လူစားလားဒေါသကိုချိုးနိုင်နိုင်တဲ့လူစားလားကိုကိုကိုကြည့်ပြီးတော့ဒေါသရှိရင်ပယ်လိုက်တာသာလျင် အကျိုးရှိတဲ့အလုပ်လက်ရှိပစ္စကဘာအကျိုးရှိသွားနိုင်တယ်လဲအဲ့အကျိုးရှိမဲ့အရာကိုသာလုပ်ဖို့ပဲလိုတယ်စိတ်ကလေးဖြူစင်လာရင်ညံတယ်ပွင့်လာလိမ့်မယ်လောလောဆယ်စိတ်ကမဖြူစင်တဲ့အခါအကျင့်ကမဖြူစင်တဲ့အခါဘာမှသိနိုင်권လည်းရှိမှာမဟုတ်ဘူးမြင်နိုင်권လည်းရှိမှာမဟုတ်ဘူးအမှောင်လောကကြီးထဲမှာစံတဝါဝါနဲ့သာ ထင်မိထင်ရာဆွဲထင်မိထင်ရာပြောပြီးတော့ထင်မိထင်ရာအယူအဆကိုကင်ပြီးတော့ကိုယ်တိုင်မသိတဲ့အရာတွေကိုကင်ပြီးတော့ပြောနေတဲ့အခါအဲ့ဒါဟာမြတ်ကန်တော်တူသဘောမျိုးသာဖြစ်နေပြီးတော့အကျိုးမရအခြေအနေဖြစ်တယ်ဒီတော့လက်တွေ့အရေးကြီးတဲ့ကိစ္စတွေကိုဘုရားရှင်ကဆုံးတမထေကိုပြောတယ်ချက်သာ ဒီလောကမှာတချို့သောသူတွေကအကုသိုလ်အတွေးတွေတွေးကြတယ်အဲ့ဒီလိုအကုသိုလ်အတွေးတွေတွေးတဲ့နေရာမှာကိုယ်တန်တံမာတော့ဒီလိုအကုသိုလ်အတွေးတွေမဖြစ်စေရဘူးလို့ကြင်ရမယ်တချို့သူတွေကမက်ခေးတဲ့လူတယောက်ရဲ့ဂျေဇူးဆိုလဲခြေဖြတ်ပလိုက်တယ်တလုတ်စားဘူးသူဂျေဇူးဆိုတာတွေလဲထဲမတွက်ဘူးအဲ့ဒီလူရဲ့ဂုံဂျေဇူးကိုလဲကွယ်ရမှာ ဖြတ်လို့ဖြတ်စီပြောတတ်တယ်နောက်တစ်ခါသီလသမားကြီးပညာစသည်ဖြင့်တခုခုဖြင့်ဂုံသိက္ခာရှိတဲ့သူတယောက်ရဲ့အကြောင်းကြားရင်လေမနာလိုစိတ်နဲ့အဲ့ဒီလူရဲ့ဂုံဂျေဇူးမဲ့တွေကိုပြောတယ်အပုတ်ချတဲ့စကားတွေကိုပြောတယ်အဲ့တော့သူတစ်ပါးတွေကမက်ခီဆိုတဲ့ဂုံဂျေဇူးကိုခြေဖြတ်တတ်တဲ့အကျင့်ရှိရင်ကိုကြရင်အမက်ခီသူတစ်ပါးကိုအပုတ်မချတတ်တဲ့သူ ဂျေဇုရှိတဲ့သူတွေရဲ့ဂျေဇုမဲ့ကိုမလုတ်တတ်တဲ့သူဖြစ်အောင်ကြိုးစားမယ်လို့ကျင့်ရမယ်အဲ့တော့တခြားသူတွေဘလို့ရုတ်တလဲဆိုတာဒီလိုရုတ်တတ်တဲ့လူစားမျိုးရှိတယ်ကိုယ်တိုင်ကအဲ့လိုလူစားမျိုးမဖြစ်စေနဲ့လို့ဒီလိုမြတ်စွာဘုရားဟောတာနောက်တခါပလာတိခုနပြောတော့နည်းနည်းရှိနည်းနည်းပြိုင်များများရှိများများပြိုင်မဟုတ်တာတွေလိုက်ပြိုင်နေတဲ့အကျင့်မျိုးသူများတွေရှိရင် ကိုကအပလာတိဂုံတုဂုံပြိုင်မလုတ်ပါနဲ့ပြိုင်ရမှာကသီလကျင့်တာပြိုင်တမာတိကျင့်တာပြိုင်ပညာကျင့်တာပြိုင်အဲ့ဒီအနှစ်ကိုပြိုင်လို့ရှိရင်ကိုကသီလအရာမှာတာလာပြီတမာတိအရာမှာတာလာပြီပညာအရာမှာတာလာပြီဆိုအကျိုးတရားများဖို့ပဲရှိတယ်အကျိုးရုပ်စရာအကြောင်းမရှိဘူးဒါပေမဲ့မဟုတ်တဲ့နေရာမှာအဝိအစားပြိုင် အလှအပပြိုင်အသုံးဆောင်ပစ္စည်းပြိုင်ပိုက်ဆံကုန်တာတတ်တတ်ပဲဂုံလေးပြိုင်ပကာသနာတွေပြိုင်ငွေကုန်တလောက်အကျိုးမရှိအဲ့ဒီလိုမျိုးအရာမဟုတ်တဲ့နေရာမှာပြိုင်ဆိုင်မှုတွေသွားလုပ်တဲ့အတွက်ကြောင့်ငွေကုန်လူပန်းကောင်းကျိုးမရအဆုံးမှာတော့တွေ့ဝေစွာနဲ့နောင်ဒတွေနဲ့ သေးလွန်ရပြီအပယ်ကြတာပဲဒါကြောင့်သူများတွေအပြိုင်အဆိုင်လုံနေလို့ရှင်မပြိုင်ဘဲနဲ့နေတက်အောင်စူးစမ်းအေးတယ်တခြားသူတွေဂုံတုဂုံပြိုင်လုံနေတဲ့အချိန်မှာအပလာတိကိုကပြိုင်ဆိုင်တက်တက်သူမလုပ်ပဲသူများကအင်းကြော်တန်အင်းကြီးဝစ်လာတဲ့အချိန်မှာဘာဖြစ်တော့ကိုကတီရှာလေးတွေပဲဝစ်ပြီးတော့သွားတော့လေ
Away Sally Pusin Nabo Bellure. Tension Nabo Bellure. Away Sally Pusin Nade at Tension Nadezo, Ludo Durabe. Oh, thank Jordan, ain't you with her at the valley? Takana car whippy, tow willow, Macondo. Canane, Hounder. Elusoro, Pa a Joe, Mamma Sheep. A Joe machine and a yard in my piano, Mui Gonde. Piangelo, Argilo, Maya Yard and Nina Shadow, a Jewy dinner. Logi a jewelet dinner, Logo Dara, a jewelet dinner. Kutoma Lopje Pene, Nound Dad, we never a chain gondware. Mahoda and Yama Piano, a Joe Mary Pipiro, Sienna da Jongar. Hotel Niyama Piang de Duga, Tila Ve Piang Me, Tamari Ve Piang Me, Pienya Ve Piang Me Soro. The native Po Yue, Po Yue, a Semian Luda Pilarabe.